ဟေးကောင်လေးပတ်တီပါလေဒါပေမဲ့ဝီးတော်တွေအတွက်လက်အော်ပါအော်နောက်နေ့ဆောက်ပြလိုက်ပါစီးဆောက်ပါရေကောင်လေးနောက်နေ့ဆောက်ပြလိုက်လေနော်လက်အော်ပါငါတို့ရက်ရည်ရရှည်တယ်ပေါ့ငါတို့ရက်ရည်ရရှည်ကြီးတွေဆိုတော့ဟုတ်ကဲ့ပါနော်တောက်လျှောက်ခွဲတာငါတို့ခိုင်ခိုင်းနေတယ်ခိုင်းရပြောလက်အော်ပါပဲကဲမကလက်အော်ပါဒီနာမထိုင်ပြီးဆက်နေတော့ပေါ့ပါဟုတ်တာတဲဝဲပါရောမိုးလေးပြဲပြဲကအပြေးပြဲပါရောဘာလဲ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 ဆက်ကြည့်ရမယ့်ဒီလူလားဘာလဲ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 လက်တူပါဘူးဘယ်လိုလဲဘူးဘယ်လိုလဲဘူးမမဲမန်းကတက်လို့မဟုတ်ဘူးကိုရည်ကိုဒီလိုမဟုတ်ဘူးကိုရည်ကိုတရားလို့ရတာဟာမလေးဘူးရသုပ်ပြီပြောပြလိုက်ပြီဒါရင်တော့ဒီနေ့တစ်လုံးတော့မကောက်ဘူးကွာနော်ဒီကစီးစလာရရရောက်တဲ့နေ့မနေ့ကဆိုရင်လေးမှလေးဆိုရင်6ပွဲတော့ရှိရပြောတော့တောင်းနေရတယ်ဟုတ်တယ်ပဲဒါယူမလေးကျွန်တော်တို့ကကျွန်တော်တီးတဲ့ကလပ်ကတော့တဲဦးကလပ်ဆိုတာတော့ရှိရပြန်နော်ရန်ကုန်ပြည်ထဲကိုကြည်လန်းမောင်းမောင်းတော့ရှိရတယ်အဲ့မှာတော့တွားလို့ရတယ်တဲဦးကလပ်ကတော့ရှိရပြန်ရရရဟာကျွန်တော်အဲ့ကဒီကောင်းနေရပြန်နော်တဲတော့တယ်ဒီမှာကျွန်တော်တီးရတော့တဲဦးကလပ်ဆိုတာတော့တီးရတယ်နော်ဟုတ်ကဲ့ကွန်မမေးမြေပါနော်ဟုတ်ကဲ့ဘာလဲတဲဦးပါမကလက်တူပါလက်တူပါဘာလို့တခိုင်းလိုက်ခဲ့တော့ပါလဲစပွန်နာလေးကျွန်တော်တော့စပွန်နာမရှိဘူးပြန်နော်အေးအမေဟုတ်ပါဘူးဆရာလေးကဘာလို့တိုင်မှာနေနေတာလဲဘာလို့တိုင်အောင်နေလဲဟာကိုဝေးရတယ်မှာကိုတက်တိုင်းကိုဒေကိုဒေတော့မှာပဲစားပြီးသုံးသိပြန်တယ်မနေ့ကမနေ့ကမနေ့ကွယ်မယ်ဘယ်တော့မှာလဲဟုတ်ပါဘူးဟာပြီးရတယ်ဟုတ်ကဲ့ပါလေဒီရာဇီကိုဒီမနေ့အရေးကကြက်ပြမားနေတယ်ဒီပြောင်းဘယ်ဝနာနဲ့ပုံသွားတယ်ဘူးဟုတ်ပါဘူးမနေ့မမောရပါဘူးဘယ်မောရပါပြည်တယ်ဗျာရဲ့တော့တော်တော်ကောင်းဘူးမနေ့ဟောလေဟောလေကြောင်းလေးရည်ပါစကိုင်းတော့ပါစကိုင်းတော့ပါဟေးခွှေလိုက်ဂဲခွှေရှင်လိုက်ဟဲ့လေဟေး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 ဝေးသွားပြီ။ရေလုံးကြီးပါပြီလို့ပြောရ။ဝေးသွားပြီနော်။လက်တူပါ။ဘာလဲ။ဟိုကပါတော့တယ်။ဒီထိုင်ပြီးမနေဘူး။ဆက်ပြောရအောင်။ခဏတော့ဟိုဝေးတက်တယ်။ကောင်းတယ်။ဆင်းအဲ့ဒါခိုးရွှေလိုက်လို့ခေါ်တယ်။ဟေးလေ။ဟေးလေ။ဝေးပါပါ။လက်တူပါ။နိုင်ပါလေ။ကိုတော်တွေတွေ။ဘာလဲ။ကျွန်တော်ထူးထူးကတော့ခိုင်းစားပြီးတော့ခိုင်းစားနေပါတယ်။သူကတော့အပြင်ထွက်နေတယ်။ကဲကျုပ်ထားပြီနော်။ဟဲ့ဟုတ်နေ။ဒီကိစ္စကမှဒူးသွားမှာ။ဒူးသွားမှာ။ဒီကြီးနဲ့မြန်မြန်ဆိုင်ဆိုင်မှာဒူးသွားတာနော်။ဘာလဲဘေးကြီးတွေလို့နော်။ဓမ္မလေးအလေးလေးလေးကိုယ်ကြီးဖြစ်နေတဲ့ဓမ္မလေးအလေးလေးလေးပြေမေ့မနေနိုင်ဘူးညာနော်။တို့အားလုံးပဲမင်္ဂလာပါ။ဟဲ့။တေးလိုက်ရော။ဟာတို့ပါတို့ပဲသွားတယ်။ဟာတက်တာတော့။ကဲ။အမ1 2မက1 2ပါပြီးတော့သူတို့နေရတဲ့ဘက်ကနေနေကဲဘေးကလူတွေကအကျန်းတာပြီလားနော်ကမင်းနဲ့ဘာလဲကဲမက2ပါမက2ပါမက2ပါလို့လုပ်နေတာ2ပါအဲကိုဝင်နေရပါတော့2ပါမှာလို့နော်ဒီနေရာတော့ဒီက71လား92လားလိုက်တော့ဟဲ့တော့သိ1 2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 
ကိုမင်းကခိုင်းစားတာတမျိုးမှချင်းလေးဒါတော့လေးထိုးတာ200ရတယ်ဘုံကလုံးနေဆုံးအဲ့လိုရဟိုမင်းတို့ကြည့်ကြညာနေရရဆောင်ပါလို့တော့လာလာပြီးတော့အမှပြင်ဘူးရဲ့1 2ပါ Okay မ1 2ပါ1 2ပါဟုတ်တယ်ပါဆက်ပြီးပြန်ကြည့်ပြပါနော်ဟုတ်ကဲ့အားပေးလေဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ် 1 2ပါအေးချင်းလုံးပြေးချင်းလုံးပြေးဟာဟိုးစားလိုက်ကျောင်းလိုက်စားလိုက်လောက်ပေါက်သွားတယ်ဘာမှတ်ကြည့်ပါပါနော်ဒီလိုရအောင်ဒီလိုပေါက်သွားကြနော်ကင်မရာ2 off ပါဗျာနော်မတူ2 off ပါနိုင်မိတယ်ဗျာနော်အေးနောက်တော့ဖောက်ပေါက်သွားတဲ့3 2ဖြစ်သွားပါပြီ3 2ပါဒီမှာတော့3 2ပါနော်938ကိုလူရဲ့938ဆက်ခွန်ပေးရမယ်ဆက်ခွန်ပေးရမယ်ဆက်ခွန်ပေးရမယ်ဆက်ခွန်နှစ်လီမနှစ်လီရမယ်โอเคอ่าโอเคว่ะอีอะโซ9000เนี่ยเนาะอ๋อเนเนลียาพี่เนาะใส่คนละอู้ว่ะเนี่ยเนาะจองได้ซอบิทุ่มเลยเปียเนาะเฮ้ยเฮ้ยကျောင်းရဆက်ကောင်းလားအဲ့ဒီရှိရဲကျောင်းရဆက်ကောင်းလားအဲ့ဒီရှိရဲပြောပါပါအဲ့အားနဲ့ပွဲပြီဆက်ကောင်းလားဟုတ်ကဲ့ကျောင်းလိုက်3 2 1ကျေမလား3 2ပါလေနော်ကျောင်းလိုက်တော့ဆက်ပြန်ရတာနေပြန်နော်အားနေဟုတ်ရွှေလေးအဲ့မှာဝင်လာကွာတန်တယ်ခလို့တန်တယ်ပါပြီပါပြီပါဒီကဝိလာရောက်နေရတဲ့ဘုံရောက်နေလက်မှန်ကတော့ပြန်ပြန်ဟာဒီတော့ညနေတော့လိုက်ကြပါကြဟုတ်တယ်ညနေရ9:00နာရီမှနေနေတော့10:00ဆုံးပါသိနေနေနေမှာအခုတော့ညနေကြောင်းလောက်မှာအမားတို့ဦးစီးတာပေါ့နော်အမားတို့နဲ့ဘယ်လိုနေကြဦးသာဘေးနာသူတန်ဖို့ပေးတဲ့သူလည်းရှိတယ်ကြာမှာကွာဒီပေเรียกว่าเรียกว่าคือแค่เนี่ยอุ้มมาโอ้โหเดี๋ยววันนั้นเนี่ยวันออกไปเนาะโอ้โหเดี๋ยวพูดอ๋อကဲဒါတော့စားပြီးရတယ်ပဲနော်ကဒါစားပြီးကောက်မလားမင်းကလားပဲလောက်ပြလိုက်ရှိရဖုန်းနေပြီးတော့ကျန်လိုက်လို့ရတယ်ဟုတ်ကဲ့ပြောနေတယ်ဒါကတော့ရှာတဲ့ပြန်တယ်ဟုတ်လားကဲကဲ3 off ဖြစ်သွားပြီဘာလို့3 off ပါဆိုရင်ဆိုရင်ဒါကတော့ရှိသေးလားဆိုရင်ဆိုရင်ဆိုရင်နေရာဒီဘက်ကနော်တော်တော်ပြီးငန်းတယ်ဟုတ်တယ်ဆိုတင်လို့ဟိုရင်ဒီကိုပေါ်တင်ပြီးငန်းနေတယ်တော်ပြရတယ်တော်ပြရတယ်ပြူလာရောက်ပြူမင်းတဲ့လားဆယ်ရောက်ဆယ်ပါလားဆယ်ပြီးရပါလား3 off ပါ3 off ဟုတ်တယ်ဆိုရင်လိုက်ကြပါခဲမတူ3 off ပြရကျွန်တော်ဆယ်ပြခဲမကသိန်းစုချပါမယ် off ပါဗျာနော်3 off ပါနော်ပါကွာပြန်ပြီတလုံး43ပါကျဲအတူပတ်တော်ရတော့ပါမြန်ကောင်းတော့ဆုံးသွားတယ်လိုက်သားចောင်းသားတို့ကိုပြန်ចောင်းကြလိုက်ကြပါဘာလို့လဲတော့ရှိတော့ဒီပန်းပါအောင်ပြည့်နေတယ်ဘာလို့လဲဘာလို့လဲဘာလို့လဲဘာဖြစ်လဲဘာကြီးရဲ့လက်ကအေးရတယ်ဒီဘက်ကဟေးအားလေးကျောင်းစီကဘာလို့စားမလို့လဲကွာဒီဘက်ကကျောင်းထဲက3 4ပါကဲမက3 4ပါ3 4ပါရပြီတော့အလုံးသက်ပွဲတစ်ပွဲရှိဦးမယ်ဗျာနော်ပါနိုင်ခိုက်ပွဲလေးရှိဦးမယ်ဗျာနော်ဟို3ပါကဲမက3 4ပါတို့ရရပါဘာသက်ပွဲနေရာကျေးဇူးတင်ပါဟုတ်ပါရဲ့လိမ္မာရဲ့ကျောင်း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 ရဲ့ကျော
ကဲကျောင်းထဲကတော့ပြောပြီးတော့ပြောပါတယ်ဟောပဒေါသွားစတယ်เนาะကျောင်းထဲကတော့ပိုသရီပါပိုသရီပါကျောင်းထဲကတော့တွေ့ခံကြီးကတော့နာမည်ခေါ်ပြီးတော့ခံပါရဲ့ဗျာနော်ကဲပိုက်တွဲရဲ့ဗျာနော်3 4ပါကဲမကတော့3 4ပါဗျာနော်3 4ပါဗျာမတ်တီမပြတ်ဖဲနဲ့မတ်တူသွားလိုက်ဒီမှာအသာကြီးယူသွားလိုက်ဖြစ်နေဗျာနော်43ပါ43ပါဘာကတော့43ပါเนาะဒါပြီးကွာအားပေးပဲအားပေးပဲကျောင်းကျအဲ့လိုအလုံးကြီးထိုးပါလေဒါပြီးကွာကဲကျောင်းကျအားပေးပြောင်းလို့ကိုမေကတော့ကျောင်းဆရာဘက်ကနေလောင်းထားရယ်เนาะဆရာလေးဘက်ကနေလောင်းဟေးဖိုက်တိုးဝိုင်းပဲဖိုက်တိုးဝိုင်းတို့ဒီကလားဖိုက်တိုးဝိုင်းအတွက်ကိုမေကတော့ညီမရှိမဆရာလေးဆိုပြီးတော့ယူထားပါတယ်ဆရာလေးမဟုတ်လေပြီးတော့ဘက်ကပြောတာအဲ့ဒီဒီဘက်ကိုလာပြီးတော့ကဲကျောင်းထဲကဆင်းနေတာဗန်လေးပြသွားလိုက်မယ်နော်ကျောင်းထဲကကြီးကြီးတယ်ဖိတ်ဖိုးပဲနေပြန်ဟောအဲ့နေရာလေးမြန်ကကိုကောင်းပါရဲ့ဗျလူကြီးကဟိုကဘွားကလူရပါတော့ကျောင်းထဲပါပြီမကြည့်တော့ကွာဒီဘွားကြာမယ်ကို3ပါ3ပါပြန်ပြန်လူကြီးကကျန်ပြန်လူကြီးကကိုမင်းပြန်ပြီလူကြီးကြည့်ထားအောင်ကိုမင်းပြန်တော့မယ်လူကြီးကကိုမင်းပြန်တော့မယ်ကြည့်ထားပါအားရောဘာရောဖွင့်စီပါတော့ဖိုင်လိုက်နော်ကဲဒီဘွဲပြင်းတော့ဖိုင်လိုက်ခွေတရားကျော်လက်ကလေးဘာရောဖွင့်စီပါလဲမလားတရားကျော်လိမ့်မနိုင်နဲ့အသာကြီးကြပါလူတွေဘွဲရှိရင်ပဲနော်ဘာကြိုက်လဲဘာကြိုက်ခွေလဲချက်ပြီးတော့ဘာရဲ့ကြည့်အောင်လို့ပြန်တော့ဒီနေ့ကတော့သပွဲတွေကတော့နိုင်ပိုက်ဘွဲရင်နဲ့ပို့ပြီးတော့မြန်ရုံးမယ်ပြန်တော့3 4ပါပဲ ကြကြီးဟာဒီဘက်ကိုပြန်ရက်လိုက်တယ်ဗျာနော်ဟိုဘက်ပါနေတော့ကိုမင်းက၃ယောက်ဘက်ကလောင်းထားရယ်နော်မင်းလေးဟာတော့ပထမရှိပြီရောင်းချောင်းပါဟိုးခိုက်ပါဟိုးခိုက်ပါကဲမကပြန်လေးဟိုးခိုက်ပါဟိုးခိုက်ပါဟိုးခိုက်ပါဟိုးတော်ပြီးတော့ဟောက်ကနေပဲဟောက်ကနေဆိုတော့မိုက်ပါကြော်အပေါ်လာတာအာဟောက်ပါဦးလက်ဟောက်ပါဦးလက်လိုက်ပြောရတယ်ဒီဘက်ကလောင်းတယ်အော်လေဆက်ပြီးတော့ဒီအပရယ်ပဲနော်နာအပရယ်ပဲနေစိတ်ရှင်ဖြစ်သွားရယ်ပဲနော်ဖိုက်ဖို့ပါကဲမကဖိုက်ဖို့ပါနော်ဆက်လက်ဆက်လက်ဖိုက်ဖို့ပါဆက်လက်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 ไปบ่าเอ้ย4 5บ่าเอ้ย5 5บ่าเซลล์โอ้โหมาเปลี่ยนไว้เปลี่ยนไว้โอ้เนี่ยนี่โอ้
ဟုတ်ပါဘူး။ဟုတ်ပါဘူး။ဟေးတပည့်ဓာတ်ရင်လုံးဖို့ပါ။နောက်တစ်လုံးထပ်ပေါက်သွားပါရဲ့နော်ဆရာလေးဓာတ်ရင်။ဆာမီဒီကတော့အကျောင်းနိုင်နေ။အကျောင်းဆရာကတော့အမတ်ဒီဆရာတို့ယူနေရပြန်နော်အမကစစ်ကိုတဲ့အမတ်နမတ်ဆောင်ထားရပြန်နော်ပထမတော့ဒီတော့ဒီတော့လည်းဝင်ပါတော့နော်ဟိုးစစ်ပါဟိုးစစ်ပါကဲဒီဘက်ပြီးတော့ရောတုံးတုံးနိုင်ဘိုက်ကိုယ်လေးတက်ကြည့်အောင်ပဲဗျာနော်လေးမလေးဘာကြီးနဲ့အေရာတော့တတကြီးဒူးလေးနဲ့ကြားပေါ်တို့ဝင်ကြည့်ဝင်သွားပါလေစစ်ပေါ်ပါဝေးသွားရတယ်ဗျာကိုစစ်ပါကိုစစ်ပါမတန်တောင်းဆိုပြမယ်တိုင်းရမပေးပါဘူးဝေးလို့ကိုစစ်ပါဟောပါလေဘယ်နဲ့ကျောင်းလာရူရဲ့စစ်ဖို့ပါစစ်ဖို့ပါဘာသာတော့စစ်ဖို့ပါโอเคกูยี่เปียเนาะโอเคดิเนี่ยเนี่ยเนี่ยตะละนอกเสร็จนะดิเบ็ดดิเบ็ดเวลาเนาะดิเบ็ดเจ้าในเบ็ดเวลาโอเคปะไดโพสิบาเนี่ยก็ไปตัวตัวเลยเนาะโอเคป่ะเนาะจะทําให้ดูเนี่ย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 มาแล้วเนาะเฮ้เกเจ้าในไปมาลงจ้าอยู่เหมือนกันเนาะสิบพออ่ะဟုတ်ပါ။အေး။ဒီစားနေပြန်။ဟုတ်လား။အဲ့လိုရ။ဒါပြီ။မေပါပြီ။ဘယ်ဘောပါပြီ။7 4ပါ။ဟုတ်ပါပါ။7 4ပါ။ Yeah, we're 7 4ပါ။ကိုယ်ကပိုက်တင်။ Yeah, ခပ်ပါတဲ့။ပိုက်တင်။မလုံးပါဘူး။ဒီကနေ့ပါပြန်နော်။မင်္ဂလာ3မှတ်ရီ။ကျက်ထားတယ်ဗျပတန်တို့ကတော့ဟောလည်းထောက်ထားပါပြီဆရာလေးတွေခိုက်တယ်ကိုတို့ကိုဒီမှာလည်းမိသွားပါပြီဝေးပါဆက်ဆက်ပြန်ပြီဆက်ဆက်ပြန်ပြီအဲ့တိုင်းပဲဆောက်တာ။အဲ့တော့ဒုထောက်ပဲဆို။ညာဆယ်လားလုံးလုံးဒီမှာလေးကမာနမီတင်ထားတယ်ဗျာနော်။ဟုတ်ကဲ့ကျားလိုက်ကိုထောက်ပဲဆိုရအောင်။ကိုရတော့ဟဲ့ဟဲ့။ကဲကျားလိုက်။ကောင်းပါလေပြပြသားသားပဲဗျာနော်။ဒီဟုတ်ဆောင်လိုက်လာပြီ။ကဲကျားလိုက်လာပြီဆိုရင်တော့ကျွန်တော်လည်းထားရအောင်ဗျာနော်။နောက်လည်းသူကညီကလေးနည်းနည်းခြေသားလေးနည်းနည်းထောက်ရအောင်နော်။ဟုတ်ကဲ့ဟုတ်ကဲ့ဘေး။အဲ့ကြောင့်တန်ဖတ်ပါဟောပါလေလိမ္မာလေးနားတယ်ဝနာဟောပါလေဒါပြန်ပြီးရသေးတယ်ဗျာနော်ကဲလိမ္မာလေးနားလည်းမိသွားပါလားနားပဲဟောပါလေအဲ့ဖိုးပါပဲအဲ့ဖိုးပါအဲ့ဖိုးပါပဲနော်ရုံးကြတယ်မင်းရဲ့အမေကျုံးရောက်ရတာနော်ကျွန်တော်ကောင်းမတောက်ခွေနေနိုင်ပဲဟုတ်ပါလားကျောင်းရဲ့ကိုရတောက်ရှိရှိတယ်ဗျာနော်ဟောပါလားဒါမျိုးကရှားတယ်ဗျာဒီကောင်ပါကိုတို့ဘာမှမလုပ်ဘူး။ဟောကောင်းလိုက်တာဗျာနော်။ဟိုအိပ်ပါ။ဒါပြည့်ပြီးပြန်ပါတယ်နော်။အကျန်တော့ဖဲပြီးတော့ခေကောင်းတော့ဆက်လာ။ဟုတ်။နားနားတွေ့ကြတာ။ပြန်မလို့။ကိုအိပ်ပါနော်။ကိုအိပ်ပါ။ကျွန်တော်တို့တောင်းလိုက်စားပြီးတစ်လုံးပိုက်သွားတဲ့အတွက်ပိုက်လိတ်ဖြစ်သွားပါပြီနော်။ကေမကတော့မပိုက်အိပ်ပါအိပ်ပါဗျာနော်။ရှိနေဒီပေးပြန်တော့ဒီဘက်ပြင်းတော့အုံအုံနိုင်ပိုက်ပွဲရှိပါတယ်။ဘာကြီးတိမ်မအေရာဂျွန်နဲ့အသာကြီးကြာပါဒီလေတို့နိုင်ပိုက်ပွဲလောင်းနေပြန်တော့ဟုတ်ပါဘူး။အေးဟုတ်ပါဘူး။ဝိုက်တော့ပါပြီ။ကဲမကတော့အေးဖိုက်ပါ။ဘာမှမပြီးလို့လေတော့။အေးဖိုက်ပါ။အားကြီးပါ။အေးဟုတ်ပါဘူး5 8ပါဟုတ်ကဲ့ပါနော်5 8ပါ8ကိုကပောက်ခွက်တိတ်မလွဲတိတ်ရပါစေ
ဒီနေ့ပွဲကောင်းနေအများကြီးပဲ ကတ်အောင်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 
ไอ้ไอ้ชื่อไอ้เนี่ยดีดีเลยอ่ะเนาะเออยาวอ่ะดีนี่ไม่กันแล้วไฟไอ้ไฟจ้องแล้วซอยอ่ะไม่ได้เว้ยอ่ะเนาะเออเว้ยไล่ๆๆๆๆๆเฮ้
တော့ပဲပြည်တော့တတိယတိုင်းကနေလောက်ရှိပါဘူးတော့တော်တယ်ဖယ်ပြရတဲ့နေရာမှာနော်ဆိုပေမဲ့တော့ဒါမကောင်းဖြစ်သွားတယ်ကနော်အေးအော်ပါလေအချောက်ဖေးပလာတော်လေးနေရာလေးရှိတယ်လမ်းလေးကလား fight အိပ်ပါအိပ်ပါနော်ကဲမက fight အိပ်ပါဗျာနော်ပတန်ကဘောင်းမီတွေအင်ကြီးအိပ်ပါဟိုမီရလမ်းစမ်းလေးကတော့ကပ်ပါဘူး။ဝိရှင်ရမှာတော့ဘူး။အေးဖိုက်ပါ။ဖိုက်ပါ။ဒီဘက်ကဗဲရီဂုတ်ဗဲရီဂုတ်လား။အေးဖိုက်ဖိုက်ရတော့ကြာ။ကြာနေ။ကြာပါဘူး။ဘာမှမကြပါဘူး။ဘာမှမကြသေးဘူး။ဒါကတော့ဒီကတူဒီမှာလည်းသူကတော့လည်းငေနော်။အဆုံးပါဘူး။ဘာလဲပထမတစ်ချက်။ဒီချာခွေ။ဘာမှမလုပ်ဘူး။ဖိုက်အေးပါ။ဟုတ်တယ်ဒီကောင်လေးကကျွန်တော်ကြည့်ရပါနော်။ကိုအောင်ရေးတယ်လေးမလေးကတော်လေးကိုပြေးပါလေ။တိုင်ဝဲမှာလည်းကျွန်တော်အရင်ပါနော်။ကျွန်တော်အရင်ကလာတော့မနေနဲ့ကျွန်တော်ရှင်းပြမယ်။ရှင်းလုံးကောက်ဘူး။မဟုတ်ရေးတိုက်မယ်။ခလေးတွေအေးတိုက်မယ်။ရတယ်။ကောင်းလေ။မတော်ဘူး။ဟုတ်ပါလား။ကျွန်တော်ကျွန်တော်ရေးတိုက်လို့ဒီရောဆရာလေးကျွန်တော်အရုပ်မိုက်တမက်ရောက်သွားလို့ပြောတာနော်ဒီပိုက်ကနေပါတမက်တွေအတွက်အစ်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 ပါဗျာโอเคจองได้ครับพี่เจ้าวีนี่ไปไกลจริงๆนะครับไปไกลไปไกลเลยนะครับเดี๋ยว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 พูดได้มีทีเดียวเนาะเดี๋ยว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 ဒါမပေးဘူး။ဒါလိုပဲမလုပ်ဘူး။လိုပါမပေးဘူး။ပြေးပြ။ဟုတ်ပြေးရမှာ။ဒါပဲပေါ့။လက်ပဲပြေးရကိုမ။ဝင်းကိုရ။ဝင်းကိုရ။ဝင်းကိုပထမလိုပဲမလုပ်ပေးသေးတယ်။ဒါပဲပေါ့တဲ့။ဘုန်းကြီးပြောတာ။ဒီရေးရအောင်။ဘာသာပေးတာလို့တာလိုက်တာ။ပြ။ပထမလိုပဲမလုပ်ပေးလေလို့။လက်ပဲ။ဟောကာ။ဟောကာ။ไอ้สิบาเนาะချင်းကောက်နေပါเนาะတဲ့ကျွန်တော်ကိုလာပြည့်ကျွန်တော်ချင်းကောက်တော့မှာကျွန်တော် professional ချင်းကောက်ပါเนาะဘောင်းပါလေကြောင်းလိုက်လိုက်ဆက်တာကနာမင်းရတော့ဟာအဲ့ဒီလုံးလို့ချောင်းနေတလုံးမှမမြင်ရုပ်ချော်တဲ့လူဆိုရင်အသေးလေးလိုက်ပြီးပုံရတယ်အဲ့ပါအဲ့ပါစစ်အိတ်ပါအဲ့ဒီဘုတ်ကိုလည်းတော့လုံးလိုက်ပဲခွေးလေးတာမယ်ပြန်เนาะဘောင်းပါလေเนาะပတ်တဲ့ချီလို့ဒီပြရတယ်အော်မာစစ်ပါအဲ့စစ်ပါအော်ရိုးသားပဲသူကတော့ဆိုဆွဲလူများလေဆိုဆွဲလူနေတယ်ကျင်းတယ်အဲ့သခင်ကြီးလောက်လားဝေးပါပြန်ပြန်နော်ဝေးပါတော့တောင်းခေါ်ပါလေဆွဲလာတော့ပြန်နော်ဟောလောဘာစစ်အိတ်ပါအဲ့လိုင်းရဲ့ရှယ်လေးတယ်လေးကမ္မလေးရှင်အပိရိဝါနာရှင်ပိတ်တဲ့ကြောက်ချင်းလေးအောင်ကျူးချင်ပါလေအဲ့လိုပါဘာလောက်ကံပေါ်ကြည့်တဲ့အတွက်နည်းနည်းကြာမယ်ပြန်နော်ကျွန်တော်မနေ့ပြန်ညနေ၄နာရီလောက်ဆိုပြေးပါပြီနော်ဒီပွဲကဘာပတ်တဲ့38ရောပတ်တဲ့38ကြောက်လေးပေါ့ဒါကလာကြီးပဲလေဒီလိုပြောတာလေวีไวเนาะอย่างนี้ตะบิจะวีไวเนาะไอ้สิบาไอ้นะก็ไอ้สิบาเหรอเนาะวีนี่เลยสิบาอย่างนี้ปล่อยลงมาเป็นตะบิแล้ววีไวเนี่ยตรงนั้นสวยดูรู้ว่าไม่ใช่เหรอเนาะล้วนตะมาเล็กจนเราอยู่เออดูกูอ่ะไอ้บาไอ้บาเนี่ยมาก็6 8ตัวเนี่ยงาเยลุยโอเคป่ะเนาะอัพเนี่ยวางขัดเกลาแล้วป่ะเนาะอัศน์เนาะเมียๆอยากจะป่ะตัวเราหลุนนี่เป๊ะเจ๊ไข่ป่ะเนาะအဲ့စစ်ပါအဲ့စစ်ပါဟိုကနအဲ့လိုကြောင်းတိုက်ခတ်လေးပဲကြောင်းရဲရောအဲ့စစ်ပါကဲဒီကတော့လိမ္မာလေးပြောင်းတယ်ဆက်ပြီးတော့ရှေ့ပဲထူရမှာဟုတ်ကဲ့ပါဒီကတော့ကျွန်တော်ကလက်ကြီးလေးပြောင်းထူပါရဲ့အဲ့မြန်မာနိုင်ငံမှာခြေခွင်းလေးကခဗျာအဆန်ဆုံးမင်းသားလက်လက်ဖို့ဖို့ပါနော်ကဲကြောင်းလိုက်တော့ဒီပတိဝင်ပြီးတော့ပဒံအောင်နောက်ပါပြီနော်မိမာလေးလို့ကြောင်းပါတော့ဆောက်ရလေဟုတ်ကဲ့ပါနော်ဆက်ပါကုန်နော်ဆက်ပါအဲ့လောက်လို့ပြီးချစ်ချစ်ပါလေဆက်အဲ့ဆက်တော့ကြာနေပြီကနော်ဆက်အဲ့ဆက်တော့ကြာနေပြီကနော်အဲ့တော့ခြေစားပိုးလေးပါနော်ခြေကမီးဖို့ကြောင်းထဲမှာရှိမှာပါကောနော်ရှာကြည့်ပါဟုတ်ပါပြီနော်ရှိရင်ကိုယ်ကမှရှိရလို့ဘယ်လိုလဲမှရှိရ
မဟုတ်ဘူးကိုယ်ကလည်းမရှိရဲ့လို့ဓမ္မနေလို့ပြင်ပါဟေးဒီပြောင်းနေလို့ပြဓမ္မနေလို့ပြင်ပါခေစားမကတော့ဒီဘက်ကတော့ရှိအိတ်ပါဆက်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 ဘာလို့သွားပြီးကိုဒီထိုင်တာညောင်းပေးတာလေဘာလို့ပြောင်းပေးနေရဆက်ဆက်ကျွန်တော်ကြီးစားဖို့ရနော်ပရဲဆယ်ရေးပြတာနဲ့ခြေသားကိုကြောရတာပါနော်ပေးထားတာကိုမင်းကိုမင်းဒီတော့လေးလေးတကယ်ပေးတယ်တကယ်ပြန်ကားကာလာမဟုတ်ဘူးလေကာလာပေးထားတယ်ဟိုတော့ကာလို့ခြေလမ်းပြတာကာမရဲ့ခြေလမ်းပြတာဟဲ့ဟိုတော့ကျွန်တော်တို့ကိုအောင်မလို့ရိုက်တော့ဟာကောင်းပါဘူးဒီကလေးစားပေးပါနော်ဟုတ်မတရရပါဟမ်စိတ်ပါစိတ်ပါစိတ်ပါပဒလီချုပ်လို့လည်းမလွယ်ဘူးဘမနိုင်ငံမှာပဒန်းကိုချုပ်ဖို့လည်းချုပ်မရှိသေးဘူးเนาะပဒန်းချုပ်မှာတော့ပဒန်းဖမ်းတာတော်တော်ကောင်းတယ်ချုပ်နေမလွယ်ဘူးပဒန်းပဒန်းအပြည့်လေးထိုးမှာကောင်းတယ်ဟုတ်တယ်အဲ့စိတ်ပါပဲအဲ့စိတ်ပါပဲအဲ့စိတ်ပါပဲအဲ့စပါအဲ့စောရှိကိုရင်းလေးထိုးပြပါတဲ့ဆရာလေးချုပ်သွားပါတို့ချုပ်သွားပါလို့ကဲထိုးပြသွားတယ်ဗျာနော်လိမ္မာလေးကတော့ဟောပါတယ်နော်ဟေးဟေးဆိုဟေးလိုက်နော်ဟာစစ်အိတ်ပါလက်ရေးပါကြမစစ်အိတ်ပါဟောဒါလည်းလူလည်းလူလည်းအပတ်တော့ပါလားဟေးဟောမေဂျာလဲပါအေးစေးပါနော်လက်ကြည့်ကြပါဦးဟောပိုက်ရရရဟောဝေးဟောကြပါလေအေးစေးပါအေးစေးပါအေးစေးပါဟောတော်မလေးပါလာသမားလေးကဲမကတော့အေးစစ်ပါဗျာနော်မအေးစစ်ပါအေးစင်းကျွန်တော်ကျွန်တော်တော့ပေါက်သွားပြီနော်အမေကလည်း9 10ဖြစ်သွားပါပြီ9 10ပါဘာလဲရဲ့ဘာတော့ဆောပေါ်ရဲ့တော့ပေါ်ရဲ့လေရဲ့ဘယ်လိုလဲရဲ့ဘာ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 လဲရဲ့ဟမ်တစ်စုံပေးလားဟုတ်ပြီကိုမင်း level 9ယူတာကျွန်တော်ခြေခုခြေခုအောင်မောက်ခုအောင်ဆိုပါအခုကဖုံးသွားထောင်ပေးလိုက်ပါဦးကိုခိုင်းနေဟာလှုပ်ပေးလိုက်ပါလို့ဟုတ်ပါဘူးဟေးနာလေးလေးလေးကကိုရတဲ့မောပါလေးလေးလေးကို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 မတိလေးလေးခရိုလေးပါလေးခရိုကန်သွားတယ်ဗျာနော်ဟုတ်တယ်လေးခရိုကန်ပြပါပြီနော်လေးခရိုပါဒါတော့အေး18ပဲစစ်နိုင်ပါအေးမကတော့စစ်နိုင်ပါနော်ကျောင်းဆရာ5လေးဆရာလေး5လေးကောင်းပါတယ်လေကောင်းပြီဟိုးပိုက်တို့ไอ้ကတော့7 9 ဖြစ်ပါရဲ့7 9ဖြစ်ပါဗျာ7 9ဖြစ်ပါဗျာပဒံကတော့7 9ဟုတ်ကဲ့ဟုတ်ကဲ့အမတ်တို့ကိုအမတ်ပဲလိုရတယ်ခိုင်ပါဘယ်လိုပြောရမလဲချူးချူးဘောလူအဲ့ခဏနောင်ကဘူးမိုးမနက်ညနေ၄ရက်ပြောတယ်ဘာကိုရရပြီရောကိုမေကျွန်တော်ပေါ်လေမပါသေးရောညီကိုပြန်တော့နမလေးပဲဒီပြောင်းနေတယ်နော်နမလေးအသေးလေးနဲ့အပေးပါဦးပြန်မကကိုဒီလာရပြီရောကိုဒီလာရေး7 9ပါအေးဖုန်းပြပါရင်ဘူးကြံထားလားအဲ့ဖုန်းဟမ်ဒီဝိုင်းကျန်90လောက်ဖုန်းလာဆိုတာဟေးကိုအေးအိတ်နိုင်ပါနော်7 9ပေါက်ပါလေပေါက်ပါလေအိတ်နိုင်ပါနော်အဲ့ရ90လောက်ဖုန်းပြပါတယ်ဘုရားဖုန်းမဖြစ်ပါဘူးဖုန်းလုံးလုံးအဲ့ဒါဒီသူ့ဘုံကိုကျွန်တော်ပေါ့လေဟမ်ကျွန်တော်အပြင်မှာအဲ့ကိုရီးယားကျွန်တော်ဘိုင်ဘာဒီဘုံထဲမှာဒီဘုံထဲမှာရောက်နေတယ်ကိုကြီးတရားပြုံးပေးပို့ရနော်ကျွန်တော်ပြီးရောက်သွားပြီလားပေါ့မှာရောကြပြစင်စင်နဲ့ဖဲလိုက်တယ်မိမလေးနိုင်အိတ်ပါမကတော့နိုင်ပါနိုင်ပါနော်ဘာလို့ဝါမိုးပါနိုင်စိတ်ပါနော်နေနော်နေစလိတ်မိလေးဟိုကူပြန်လောင်းနေမယ်နော်ဟုတ်တယ်ဆွဲရတယ်လည်းမတ်တက်တာပဲကိုယ်ကြတာရပြီဟုတ်တယ်ဟုတ်တယ်မင်းအတ80 30လေးဆက်ကုန်ပေးရလားအစ်ကဲမကတော့8 9ပါလေနော်မ8 9ပါလေ
你不要人来讲了呗，喏。好了。哦。再过去一点，再过去一点，再过去一点。那个罗 ，nine over 别喏 ，nine over， 这是啥？这那个罗 ，nine over 别喏，江西 eleven， 江西 eleven， 三十吧，三十倍的，三十的，江西三十的。哎，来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 ，买奶加毛，奶加毛，小姐还是新年了，我家搞不起，好干嘛呢？啊！我这招还是弄掉没有？看到没？买了也弄掉了没？哎，你不要闭嘴喏！哎，我自己弄的，好了没？把一零个一下就呢，把它一，加把五六六，东东奶粉不会七八滴的。可以，加把五六六，来来来，来来加把，我没给我熬夜，没拉我。来来加，要那个了，不然我拉倒你吧。你还叫什么戏？我那干嘛戏？不会这边戏。哎，你过来嘛，有意思哦。咱家老板讲话要过来。我来，这种没经历，这种经历不一样嘞。千万要记住。老板，要点毛的点外毛的咯。猫我要猫，猪是吗？不得杀，不得外包的，那杀的呀。咱们吃嘛，对不对嘛？对，点嘛呗，喏，那个罗，对，点嘛，将来对罗，我帮你带上去罗，那什么，上多一点，喏，那个，对，点嘛。给压力的，你搞罗不点？那嘛一点，喏。那猪吧。给那个罗，点猪吧，点，对吧？哎呀，丢呀！哎，玩个电话喏，阿拉玩加把妹喏，跟我家对象那边喏。阿伟青，对，加嘛？喏，玩个电话的加喏，阿罗喏，努吧。好嘛嘞！来猪吧！那是多嘞呢，辛苦嘞。加油啊！啊，我都没有嘞。哦，刚才也叫起来一点，蛮爱的，啥都不要。哎，我不要来着，他先跳皮夹嘞，都出到皮夹，我弄个的，两个三，一个叫的，那一点，那那的，蛮那个，那那。
哎，别动！来，对吧？我有钱钱。不能偷听。对，对吧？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 
江南人个现金个标准出来了，然后个吧，那个标来个，喏，你加没加那么多个？我来会哟嘞。那都啊，咱都会吧，别喏，不咱都啥别吧，别喏。搞完了，将来付钱了嘞。你给老板弄阿龙没？我们的交完人拿了很多回款了。阿姨都关心了嘞，阿姨都关心完了。阿姨呢？你老弟要呢？对呀，喏。你把不啦？你把不啦？塞在哪一块呢？好嘞。哎呀，有喏。那挂的挂的。真对吧？咱对吧？咱对吧？咱对吧？对。阿龙，可能他吧。你阿姨干嘛吧？阿姨呢？你把我喏，阿姨说话干嘛？人家说的要话呗。我们说的家过来呢，喏，过来就完了。哎，他可以进来，那他可以抽的，老多了。对呀，那我抽出来了没有？我那另外再加过来。哎，交点税款嘛呗，是吧？哦。单独啊呗，那我单独吧的，喏，都出来，我来来处理一下，喏。单独吧。哎，你上班了吗？毕业。哎。啊，现在来讲，俺这老板上班还是蛮忙的。哎。单独吧，来招那个人了。单独吧，招起来就生气。单独吧，来干啥子？来来来。Levan cuy wa be, no. Oga ni pihon lain ni aja, no. Mari dong shop usah nari pelu wa. Oga ni mari pihon lain ni aja. Cari. Eh, oh, satu lagi. Soalnya pihon mari pihon video. Kaya ni kerjaan waro madu way dua, dua office way. Okay. Tunggu cuma mari waro. Kaya ni. Boleh. Jangan itu waro mari. Baru lu ya. Baru lu. Ayi siapa yang mana yang buat ni? Ayi tu, no. Kau ni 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 tu. Kau pernah minum lawa, pernah sah minum lawa, no. Ini. Kini bibi hanya bujari yang berdua itu. Yang, kau muka. Makan dua orang. Bina, siapa ni? Si Boyi biar no. Kau si Boyi mungkin apa biar no. Si Boyi dua ni biar no. Lain alat, tiga ni dah dua. Si Boyi tu pang dua no. Si Boyi ni pang apa biar no? Ini mah. Dua orang no. Dua orang. Mari dua orang. Okay, makan dua orang.对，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 跑马里唔老远咯，都说来咧，等你同我呗，先生呢，对咯。
啥子车嘛？对，欧巴了。对，欧巴没变咯。对，欧巴。这门路更新你也对了吧？这门路更新你也对了。我三百七毛的，喏。哎，你快点，咱来点来。我嘛，你来不了远，喏，等你来不了的，喏。江西还会吃饭喏？江西还会吃饭的。江西哪里？江西肯定会喏。那边吃饭吃饭喏，我嘛。就比那个便宜了。别饿了呗。好，我听。哎呀，别别别，别我在那边想，好吧耶！哎呀，不在我骗了没？不在我骗了没有？哎呀，不能考了吧？哎，对，我吧呗。对，没搞到，对，我吧呗。对，我吧呗。对，我吧。哎呀，将来到了就没话了。啥别骨头棒的呀？俺骨头不都呀？骨头还没呀？我这个。俺那边骚，俺这边骚，俺这边骚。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 好嘛，那你买的是哪里？对，欧巴的人啊，你买的欧巴的人啊，对欧巴，对欧巴。大哥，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 好呀，你玩的了吗？好了，挂灯了，挂灯了，挂灯了。挂灯了，挂灯了。喂，那你这里先拍。你这个要离这个要价位？你老妈妈走路不冷？哎，点的。你妈的搞！好，我都不要了。报道一下。好的，好的，好的。这个呢，这个呢，这个呢，不听你的了。哎呀，不然，我你这些你不要，我不能你这些，我们咱们人家都不住，得了。好，那追我吧呗。对，欧巴回来了，就是你们了，不然我不会弄的。对，欧巴，你这回来不比这回呢？不着家里。老家八大家不会东北才是老板呢。我把你名。哎呀，那一边那边，哎呀哎呀。哎呀。我没拆你哟，你啥没偷着没有？那有球出来！啊，有球出来！哎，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 我的哥，你莫样，哥哥又进来了。对，没搞着，对吧？耶耶耶！进来，加加！欢迎欢迎！我来了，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 我来你哩，你吃瓜子哩个，喏，特别你老人家下雨瓜哩个，喏。来钓了，另外哩悠悠都呢钓嘞个个，喏。悠悠哩龙呢，特别悠悠哩龙呢下雨瓜哩个，喏。哦，太好玩哩个，喏。对，怪吗？对，没啦，对，怪吗？对吧？
ตัวเป่วยมาเป่วยเนาะดีไม่ได้เจ็บเลยจ้าเลยไม่รู้ว่าตัวเป่วยมาอ๋อเนี่ยเนาะโดนเล่นชื่อมันด้วยเหรอเนาะเป่วยมาตัวเป่วยมาทำไมต้องใช้ยูซูดิองค์เจ้าด่างเนาะป่วยเหรอแล้วจู้ป่วยเหรอวีดีนะป่วยด้วยป่วยด้วยป่วยป่วยป่ะใครใครใครประเด็นเลยได้เอามาได้ใจเอาไปใจเอาได้เอามาเลยเดี๋ยวเอามาเลยไอ้งาด้วยงาไหนไปเนี่ยซ้ายไปก่อนพี่ไว้ตะเนี่ยก็ได้พี่โอเคปะนามเองไม่ไปพกอีกเลยเนาะอารมณ์ครับพี่ทูดออกมาแต่ซ้ายไปปอกอีกเลยลุกๆมาเปียเนาะปอกอยู่อ่ะเนาะโอเคจ้องไล่ตะชี้จิ๋มเฮ้ยไปไปไอ้สิไปโอเคป่ะเนาะตัวป่วยมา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 โอเคป่ะโอเคเนาะเจอกันใหม่เนาะเอ้ยชิจ้องแล้วมาตะบี้เล่าเร็วจ้ะเกยาดิเด้อนะจับมาไปดิไว้ด้วยบ่เนี่ยคนน่ะคนน่ะชื่อสิไว้ด้วยมาไอ้ชื่อมันแก่แม่ตูแล้ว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 คนน่ะชื่อสิแล้วประมาณนั้นน่ะตัดมาแล้วโอ้โหเนี่ยเป๊ะๆเลยโอ้โหโอ้ยอดกว่าดีว้าโอ้ยเป๊ะๆไม่มาเนี่ยคนว่านี่เว้ยเนี่ยไปเลยเนี่ยไปเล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 ยไป